ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျာကျွန်တော်ရဲ့ multi transfer YouTube channel လေးရတယ်အားလုံးတစ်ခါပြန်ကြည့်လိုက်ပါတယ်ဗျာကျွန်တော်ရဲ့ဒီ multi transfer YouTube channel လေးရဆိုရင်ပေါ့နော်ကျွန်တော်အိမ်မှာနေပြန်သုံးတဲ့လက်စစ် PC ကိုပြင်နှိစစ်နေပြီးပြန်လဲအသုံးချနေကျွန်တော်တင်ပေးခဲ့ပြီးတော့ကျွန်တော်လက်စစ်နဲ့ပတ်သက်တဲ့ဘုသူတာတွေကျွန်တော်ပြပြပေးနေတဲ့ YouTube channel လေးဖြစ်ပါတယ်ပေါ့နော်အဲဒါကြောင့်မလို့ကျွန်တော် YouTube channel မှာကျွန်တော်စိတ်ဝင်စားကောင်းတဲ့ video တွေအပုတ်တရာကျော်ကျွန်တော်ဒီမှာ playlist လေး9ခုနဲ့ခွဲပြီးတင်ပေးခဲ့ပါပြီပေါ့နော်အဲဒါကြောင့်ကျွန်တော် channel ကိုအခုမှရောက်လာတဲ့လူသစ်ဆိုရင်ကျွန်တော်ဒီ playlist 9ခုတွေကမိပေါ့မိမိနဲ့သက်တဲ့video တွေတစ်ချက်လောက်ပြန်လည်သွားအောင်လေ့လာကြည့်အားပေးနိုင်ပါတယ်ဗျဟုတ်ပြီကျွန်တော်ဒီနေ့မှာကြာတော့ကျွန်တော်ဒီမှာ li.ion 2.7 18650 တက်ခဲလေးတွေကိုကျွန်တော်အသုံးပြုပြီးတော့12 volt 12 volt battery လေးတစ်ခုပေါ့နော်ကျွန်တော်ဒီမှာ BMS လေးအသုံးပြုပြီးတော့ကျွန်တော်ဒီမှာတိဆောက်ပြသွားမှာဖြစ်တယ်ပေါ့နော်ဟုတ်ပြီအဲ့တော့အားလုံးလည်းစိတ်ဝင်စားမှလို့ကျွန်တော်ထင်တယ်စုံဒီကျွန်တော်လည်းဒီလိုက်ပါကြည့်အားပေးပါအောင်ဗျအဲ့ဆိုကျွန်တော်ဒီနေ့ဗီဒီယိုစလိုက်ကြတာပါဗျာကျွန်တော်ဒီမှာတက်ခဲလေးတွေဝယ်ထားပါပြီပေါ့နော်ကျွန်တော်ဒီမှာဒီကောင်ထိပ်အပြားလေးတွေပဲဝယ်ထားတယ်ပေါ့နော်ဒီကောင်တစ်လုံးမှာ 3.7 volt ရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ကို12 volt စင်မှာဖြစ်တဲ့အတွက်ကိုကျွန်တော်ဒီမှာနှလုံးတစ်တွဲပေါ့နော် 3s 2p ပေါ့နော်ကျွန်တော်ဒီလိုမျိုးဆင်လိုက်မယ်နှလုံးကိုကျွန်တော် parallel ချိတ်လိုက်မယ်ဒါ 2p ပေါ့နော်နှလုံး parallel ချိတ်လိုက်တယ်ဒီနှလုံးစီကို parallel ချိတ်ပြီးတော့မှအောက်အားလုံးကိုကျွန်တော် series ပေါ့နော် 3s အနေနဲ့ကျွန်တော်ချိတ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ဒီလိုမျိုးဒီအပေါင်းတို့ကိုမီတာနဲ့ထောက်ကြည့်ရင်ဒီဘက်တစ်စားဒီဘက်တစ်စားဆိုရင်ကျွန်တော်တို့ဒါ12 volt ထွက်တဲ့ battery လေးတစ်ခုကျွန်တော်ရရှိမှာပေါ့နော်โอเคအဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ဒီကောင်လေးအကုန်လုံးကိုကျွန်တော်တို့က 2p ရင်လိုက်တွဲလိုက်မယ်ပေါ့နော်ဒီကောင်လေးကိုအပေါင်းချင်းအနှုတ်ချင်း 2p လိုက်တွဲလိုက်မယ်တွဲပြီးတော့မှကျွန်တော်တို့ဒီကောင်လေးကိုဒီခါ 3s ပြန်တွဲပြီးမယ်ပေါ့နော်နောက်ဆုံးအနေနဲ့ကြာတော့ဒီ BMS ကလေးကိုတွားပြီးတော့ချိတ်ဆက်ပြီးမှဖြစ်တယ်ပေါ့နော်ဒီ BMS ကလေးအကြောင်းနဲ့ပတ်သက်ပြီးအသေးစိတ်ကိုကျွန်တော်ဗီဒီယိုလေးတစ်ခုလုပ်ပြီးတင်ထားပေးဦးတယ်ပေါ့နော်အဲ့တော့ဒီ BMS လေးအကြောင်းကိုသိချင်တယ်ဆိုရင်ကျွန်တော်အဲ့ဒီဗီဒီယိုလေးတစ်ချက်လောက်ကျွန်တော် description မှာပေးထားမယ် link ကနေတစ်ဆင့်လောက်ပြန်လည်သွားကြည့်ရှုနိုင်ပါတယ်ဗျဟုတ်ပြီကျွန်တော်ပထမဆုံးအနေနဲ့ဒီ battery လေးတွေကိုကျွန်တော် 2p အရင်တွဲလိုက်မယ်ပေါ့နော်ဒီကောင်လေးတွေတွဲဖို့ဆိုရင်ကျွန်တော်ခဲဆော်မယ်ဆိုရင်ဒီတိုင်းခဲဆော်လို့မရဘူးပေါ့နော်ဒီကောင်လေးဒီထိပ်လေးတွေကိုဓာတ်လေးနဲ့ဒီလိုမျိုးခဲတန်းချွန်ဒီလိုမျိုးခဲတန်းချွန်ဓာတ်လေးနဲ့ပေါ့နော်ဒီထိပ်လေးကိုကျွန်တော်တို့အောက်ကသူ့ရဲ့တန်သားပေါ်အောင်ချစ်ပေးရပါပေါ့နော်ဒါခဲဆော်မယ်ဆိုရင်ဒီလိုချစ်ပေးရမယ်ဒီလိုပေါ့နော်ဒီခဲအောက်ကသူ့ရဲ့တန်သားလေးပေါ်လာမှဒါခဲဆွဲမှာဖြစ်တယ်ပေါ့နော်โอเคဒီမှာကျွန်တော်ချစ်ပါရပါတော့တော့ဒီတခဲအကုန်လုံးကျွန်တော်ခဲချစ်လိုက်ပါတော့အပေါင်းဘက်ကိုလည်းချစ်မယ်အနှုတ်ဘက်ကိုလည်းချစ်မယ်ပေါ့နော်โอเคဒီမှာဆိုရင်ကျွန်တော်ဓာတ်လေးနဲ့ချစ်ပြီးသွားတဲ့အခါကျရင်ဒီကောင်ခဲဆော်လေးရတယ်ပေါ့နော်ကျွန်တော်ဒီမှာသွားပြီးခဲဆော်လိုက်မယ်ခဲဆော်ကောက်ကလည်းကျွန်တော်အပူချိန်ကောင်းမှခဲပျော်နိုင်တဲ့ဒီရှိနေဘူးလို့လေပေါ့နော်ဒီကောင်လေးသွားဆန်းကြည့်လိုက်တယ်ခဲပျော်နေပြီဆိုရင်ကျွန်တော်သွားဆော်လို့ရပြီတော့ကျွန်တော်ဒီကောင်တွေကိုကျွန်တော် parallel တွဲတာတော့မပြတော့ဘူးเนาะဘာမှမခက်ခဲဘူးဆိုတော့ကျွန်တော်နင်းနဲ့ကြော်လိုက်ပါတော့ဒီအပေါင်းချင်းကျွန်တော်အနှုတ်ချင်းကိုကျွန်တော်ခဲအကုန်လိုက်ပူပေးလိုက်ပါပေါ့เนาะကျွန်တော်ဒီကောင်လေးခဲဆော်ပြီးမှတစ်ချက်ပြန်လာပြဟုတ်ပြီဒီမှာဆိုရင်ကျွန်တော်ဒီကောင်ကိုကျွန်တော် 2p 3s ဆင်ပြီးသွားပြီပေါ့เนาะကျွန်တော်ဒီမှာပြပေးမယ်ဒီမှာအနှုတ်ရှိတယ်ဒီမှာအပေါင်းရှိတယ်ဒီကောင်အနှုတ်ဒီမှာအပေါင်းအနှုတ်အပေါင်းပေါ့เนาะဒီမှာအပေါင်းနောက်ဆုံးပေါ့เนาะကျွန်တော်12ခုယူမှာဒီအပေါင်းတစ်စားတွေကယူမယ်အနှုတ်တစ်စားဒီမှာယူမယ်ပေါ့เนาะကျွန်တော်ဒါတိတ်တင်နေတော့ပတ်ထားပြီးပါပြီကျွန်တော်ဒီကောင်လုံးမဲ့ပုံစံလေးပေါ့နော်ကျွန်တော်ဒီမှာကျွန်တော်ပြီးတော့ဒီကောင်လေးအစုံလေးကနေကျိုးတစ်ချောင်းထွက်ထားတယ်ပေါ့နော်ဒီနှစ်ခုစုံတဲ့နေရာဒီမှာကျိုးတစ်ချောင်းထွက်ထားတယ်ဒီမှာနောက်ဆုံးအမဲကနေကျိုးတစ်ချောင်းထွက်ထားတယ်ပြီးတော့ဒီ clip နှစ်ခုကနေကျိုးအနီတစ်ချောင်းထွက်ထားတယ်ပေါ့နော်ကျွန်တော်တို့အပေါင်းတို့ဆက်တဲ့နေရာနဲ့ကျိုးတစ်ချောင်းစီချောင်းထည့်ပြယူပြရမယ်ပေါ့နော်ပြီးတော့ကျွန်တော်ဒီ BMS ကတ်လေးနဲ့တွဲပြရမယ်ကျွန်တော်ဒီမှာဒါ BMS ကတ်ပေါ့နော်ဒီ BMS ကတ်မှာသူက0 volt ရှိတယ်0 volt တော့ကျွန်တော်ဒီမှာထုတ်ပြထားတာဒါ0 volt 0 volt 4.2 volt 8.4 volt နောက်ဆုံးကဒီမှာ 12.6 volt ဆိုပြီးတော့ကျွန်တော်အမှတ်လေးဒီမှတ်ရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ပထမဆုံးအနှုတ်ကိုကြာတော့0 volt မှာဆက်ပေးရမယ်အဲဒီအနှုတ်ကနေပြီးတော့တစ်ဖက်ကိုသွားတယ် 4.2 volt ဆိုရင်ဒီတကြိုးကိုကြာတော့ကျွန်တော်ဒီ 4.2 volt မှာဆက်ပေးရမယ်နောက်ဆုံးဒီတစ်ချောင်းပေါ့နော်ဒီနှစ်ခုကြားမှာကြိုးတကြိုးရှိတယ်အဲ့ကြိုးကိုကြာတော့ကျွန်တော် 8.4 မှာဆက်ပေးရမယ်တော့နောက်ဆုံးအပေါင်းကကြတော့ဒီနောက်ဆုံး12ဖို့အပေါင်းကကြတော့ကျွန်တော်ဒီပေါ့နော် 12.6 ဖို့ဆိုရဲဒီဟာမှာသွားဆက်ပေးရမှာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာအပေါက်လေးနှစ်ပေါက်ရှိပေါ့ဒီနှစ်ခုကကြတော့ဒီနှစ်ခုကကြတော့ဒါ output ပေါ့နော်ကျွန်တော်12ဖို့သုံးမဲ့နေရာပေါ့နော်အဲ့ကောင်လေးကကြာကျွန်တော်တို့သွားချိတ်မဲ့လိုအပ်တဲ့ဒီကောင်လေးပေါ့နော်ကိုနဲ့တာလေးနဲ့ဒီမှာသွားပြီးအပေါင်းတို့ကိုဒီမှာချိတ်ပေးရမယ်โอเคအဲ့ဒါဆိုရင်ရပြီအဲ့ဒါဆိုရင်ကျွန်တော်အသုံးလို့ရမှာဖြစ်တယ်ပေါ့နော်โอเคအဲ့တော့ကျွန်တော်ဒီပင်လေးတွေကိုကျွန်တော်သက်ဆိုင်ရာအပေါက်လေးမှာတစ်ချက်လိုက်ချိတ်လိုက်အောင်မယ်ပေါ့နော်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်တို့အပီးသက်အခြေအနေဖြစ်သွားတယ်ပေါ့နော်ကျွန်တော်အသုံးပြုလို့ရပြီကျွန်တော်ဒီမှာ BMS ကတ်တွေအနည်းငယ်ဆွဲထားတယ်ပေါ့နော်ဒီမှာသူ့မှာ
ပါတဲ့ဟာလေးဒီမှာ0 volt ဒီမှာပါတဲ့ဟာပေါ့ 4.2 ဒီမှာ 8.4 ဒီမှာ 12.6 volt ပေါ့နော်သူနဲ့သက်ဆိုင်ကြိုးတွေ join ထားပြီးပါအဲ့တော့နောက်ဆုံးဒီမှာကျွန်တော်တို့ power ပေါ့နော်ထုတ်သုံးထားတဲ့ဟာလေးရှိတယ်ဒီမှာအနှုတ်ပေါင်းလေးအကောင်လေးချက်လောက်တိုင်းကြည့်မယ်အခုအချိန်ဒီမှာဆိုရင်ကျွန်တော်အဆက်အသွယ်မှန်တဲ့ခါကျရင်ကျွန်တော်12 volt ထွက်မှာပေါ့နော် okay ဒါဆိုရင်ကျွန်တော်ဒီမှာချက်လောက်တိုင်းကြည့်ပြီမယ်မီတာမှာ17 volt 11.84 ဆိုတော့ကျွန်တော်တို့ဒါအားမသွင်းရသေးလို့ပေါ့နော်17 volt တော့ဒီအားသွင်းပြီးအားပြည့်သွား 12.6 volt ရောက်သွားတယ်ပေါ့နော်ဟုတ်ပြီokay ဒါဆိုကျွန်တော်ဒီနေ့လောက်ထားတဲ့အဆက်အသွယ်ကလည်းမှန်ကန်တယ်ပေါ့နော်ကျွန်တော်တကယ်လို့ဒါကျွန်တော်ဆက်သွယ်မှားနေမယ်ဆိုရင်ဒီ BMS ကအလုံးလုံးမှာမဟုတ်ဘူးပေါ့နော်ကျွန်တော် output ကလည်းထွက်မှာမဟုတ်ဘူးပေါ့နော်ဒီကောင်လေးကိုကျွန်တော်တို့သူ့ထည့်ရမယ့် plastic တွေပါတယ်တိတ်တွေပါတယ်နဲ့ကျွန်တော်တခြားပတ်ပြီးတော့မှထုတ်လိုက်အောင်မယ်ပေါ့နော်ကျွန်တော်ထပ်ထုတ်တဲ့ဟာတော့ကျွန်တော်မပြတော့ဘူးပြီးတော့ဒီမှာကျွန်တော်တစ်ချက်ပြောကြရှိတာပေါ့နော်ဒီလိုမျိုး battery လေးကိုဆင်တဲ့ခါကျရင်ကျွန်တော်ခုလိုမျိုးခဲဆိုတာထက်ပေါ့နော်ကျွန်တော် sport welding ရိုက်ပြီးတော့တွဲပြီးဆက်တာပို့ပြီးတော့စိတ်ချရတယ်မြေရှည်မှာလည်းပြုတ်မှာပြေးပါညာကုကတိတ်မပူပါဘူးပေါ့နော်ကျွန်တော် power စီကူမှုလက်စစ်သွားအလားတွေကလည်းကောင်းတယ်ပေါ့နော်အဲဒါကြောင့်မို့လို့ကျွန်တော်တို့ဒီလို battery တွေဆင်မယ်ဆိုရင်တော့ sport welding နဲ့ရိုက်ပြီးတွဲတဲ့နီလန်အကောင်းဆုံးပေါ့နော် okay ဒီလောက်ဆိုရင်ကျွန်တော်ဒီပြိသက်တွေကလိုက်လို့ရမယ်လို့ထင်တယ်ပေါ့နော်ကျွန်တော်အိမ်မှာကျွန်တော်ခုလိုမျိုးပေါ့နော် 12 battery လေးတစ်ခုကို li.ion battery လေးနဲ့တိစောက်ချင်တဲ့အခါကျကျွန်တော်ခုပြပြတဲ့နီလန်လေးနဲ့ကျွန်တော်တက်ခဲလေးတွေတုံးပြီးတော့ကျွန်တော်ခုလိုမျိုးတွဲပြီးတော့ဆင်လို့ရပါတယ်ဗျဒါကြတော့ကျွန်တော်တို့ကတက်ခဲ6လုံးဆင်ပြသွားတာပေါ့နော်တကယ်လို့တက်ခဲပေါ့နော်ကျွန်တော်တို့ထပ်ပြီးတော့ battery အားကြီးတာလို့ရှင်းနေဆိုရင်တက်ခဲ6လုံးထိဆင်လို့ရတာပေါ့နော်အခါကျဘယ်လိုဖြစ်သွားမလဲဆိုတော့အခုကကျွန်တော် 2p ဆင်ထားတာပေါ့နော်အဲ့တော့ 3p 3s ဖြစ်သွားမယ်ပေါ့နော်တက်ခဲ3လုံး parallel တက်ခဲ3လုံးကိုကျွန်တော် series ဆက်တဲ့သဘောတရားဖြစ်သွားမှာပေါ့နော်အဲ့သဘောတရားပဲကျွန်တော်လိုအပ်တဲ့ parallel series ချိန်ပြီးတော့မိမိလိုအပ်တဲ့ကျွန်တော်တို့ milliampere battery ပမာဏရအောင်ဆက်ပြီးတော့ဆင်သွားလို့ရတယ်ပေါ့နော်ဟုတ်ပြီအဲ့ဆိုကျွန်တော်ဒီနေ့ဗီဒီယိုလေးကိုဒီမှာရန်နာလိုက်တော့မယ်နောက်ထပ်သိရှင်နဲ့ရှိရင်ကြံပေးရှင်နဲ့ရှိရင်ကျွန်တော် comment မှာအားမနာနဲ့ဝင်ရမေးမြန်းဆွေးနွေးကြံပေးသွားလို့ရပါတယ်ဗျဒီနေ့ဗီဒီယိုလေးကြည့်ရှုအားပေးတဲ့အောင်လို့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ channel လေးကတင်ဆက်ပေးတဲ့ဗီဒီယိုလေးကိုအမြဲတမ်းကြည့်ရှုချင်တယ်ဆိုရင်တော့ကျွန်တော် channel လေးကို subscribe လုပ်ထားဖို့မမေ့ပါနဲ့ဗျဟုတ်ပြီအဲ့ဆိုကျွန်တော်နောက်လာမယ့်ဗီဒီယိုအသစ်မှာအားလုံးတစ်ခါပြန်လည်ဆုံတွေ့ပါအောင်မယ်ဗျတတာ